မင်္ဂလာနက်ခင်းပါခင်ဗျာ နေပြည်တော်မိုးလေဝသနဲ့ဇလပိုင်တိုင်းညွှန်ကြားမှုအစည်းအထနာမှာ 2020ခုနှစ်ဇူလိုင်လ 4ရက်နေ့ မနက် 9:00အချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာ ဒီကနေ့ မနက် 6:00ခွဲချိန်တိုင်းထွာရရှိတဲ့အနေအဆောင်ပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ 24°C 85°F စီနဲ့မန္တလေးမြို့မှာ 29°C 81°F တို့ဖြစ်ကြပါတယ် ဒီကနေ့ မနက် 6:00ခွဲချိန် မိုးလေဝသဂျုံတို့မှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိုင်အင်းသစ်ထဲမှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးလိုလိုမှာတိုင်အင်းသစ်ထဲမှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမောက်တုံလေအားကောင်းနေပါတယ်မြန်မာပင်လယ်ပြင်မှာလည်းမြန်မာကန်ရက်ရှောင်းနဲ့ကန်
30အထိတိုက်ခတ်နေပါတယ်။လာအမြင့်မှာမြမကန်ရန်လျှောက်နဲ့ကန်လွန်ပင်လယ်ပြင်တို့မှာကိုးပေမှာဆက်နက်ပေကန်ရှိနေပါတယ်။ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကျကျဲနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာဆက်ဆိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးတက်ကြုံရပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပိုင်းရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကျနေပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတက်ချုံရပါမယ်။အမြင့်ဆုံးပုံချိန်မှာ34ဒီဂရီစင်နီဂရိတ်93ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတက်ချိန်တစ်ချိန်ထစ်ချုံရပါမယ်။အမြင့်ဆုံးပုံချိန်မှာ30ဒီဂရီစင်နီဂရိတ်86ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတက်ချုံရပါမယ်။အမြင့်ဆုံးပုံချိန်မှာ36ဒီဂရီစင်နီဂရိတ်68ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့မုတ်တုံလေးအားအသေးသေးမှအားကောင်းနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်ခွန်းနာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။